Minglaba Sita Murujaye what the Buddha taught Pokagani Alangu Piami Juju Library. Dinima, a shiga pepia needed, a neta diaroga a saligo sabi pepia my pipare. The doctrine of anatta or non-soul is the natural result of all the corollary to the analysis of five aggregates and the teachings of condition genesis Paditasamuppada. We have seen earlier in the discussions of the First Noble Truth, dukkha, that what we call a being or an individual is composed of the five aggregates, and that when these are analyzed and examined, there is nothing behind them which can be taken as I, Atman or self, or any changing arising system. This is the analytical method. The same result is arrived at through the doctrines of condition genesis, which is the synthetic method, or according to this, nothing in the world is absolute. Everything is conditioned, related, and interdependent. This is the Buddhist theories of relativity. The doctrine of anatta, or non-soul, is a natural result of the corollary to the analysis of the five aggregates and the teachings of the condition genesis Paditasamuppada. So, anatta tiyaga khana nga ba ne Paditasamuppada lo khore tiyaru ye tiyaru ko khwe chan siat phya pi ma sin chin tong tat ya ka ne pi ma a lo lyauk phit paw la de tiya taku phit de. We are seeing earlier in the discussions of the First Noble Truth dukkha. Patama Ariya Tissa so dukkha ajaung ko pyo dong ga do de twai khet pi da be that we call a being so individual is composed of the five aggregates. So အဲ့ဒီမှာဆိုလို့ရှိရင်ဗာပြောခဲ့ကြလဲဆိုတော့ဒီပုဂ္ဂိုလ်တူတယောက်တတ္တဝါတစ်ခုဆိုရယ်တတ္တဝါလို့ပြောတဲ့အခါမှာခန္ဓာ၅ပါးရှိတဲ့အကြောင်းကိုပြောခဲ့ပြီးဖြစ်ပါတယ်တဲ့ So အဲ့ဒီခန္ဓာ၅ပါးကိုတေချာစိတ်ဖြာကြည့်လိုက်လို့ရှိရင် then when these are analyzed and examined တေချာခွဲခြားစိတ်ဖြာပြီးကြည့်လိုက်မယ်လေ့လာလိုက်မယ်ဆိုရင် there is nothing behind them which can be taken as I or Atman or self. အဲ့ဒါဆိုလို့ရှိရင်အဲ့လိုကြည့်လိုက်လို့ရှိရင်ဆိုငါဥစ္စာအတ္တဇီဝလို့မဲ့ယူစေရတယ် an unchanging arising system ဖြစ်နေတဲ့ဟာထာဝရမြဲနေပါတယ်ဆိုတဲ့အရာတွေဘာဆိုဘာမှမရှိချောင်းကိုတွေ့ရလိမ့်မယ်အဲ့လိုနီးဖြင့်စင်ရင်သုံးတတ်တဲ့နီလန်ဖြစ်တယ်ပေါ့နော် this is their analytical method ပေါ့အဲ့ဒါကို analysis စင်ရင်ခွဲခြားစိတ်ဖြာပြီးမှစင်ရင်သုံးတတ်နေဝိပကြပေါ့ဝိပဇာနီလန်ဖြစ်တယ်လို့ပြောတယ် The same result is arrived at through the doctrines of condition genesis, which is their synthetic method. So ဒီလိုမျိုးပုံစံကိုပဲအဲ့လိုဖွဲ့စည်းခြင်းပေါင်းဆက်ထားတဲ့ပုံစံကိုပဲစင်ကျင်သုံးသပ်ရတဲ့နည်းနဲ့လာတဲ့ဟာကိုပဋိစ္စသမုပ္ပါဒ်ဆိုတဲ့နည်းလမ်းနဲ့အဲ့ဒီအဖြေမျိုးရတယ်ပေါ့နော်ပဋိစ္စသမုပ္ပါဒ်ပုံစံနဲ့လည်းကြည့်လို့ရတယ်ပေါ့ According to this nothing in the world is absolute ဒီပဋိစ္စသမုပ္ပါဒ်တရားအလိုရဆိုလို့ရှိရင်ဒီလောကမှာဘယ်အရာကမှ absolute ဆိုတာမရှိဘူး absolute ဆိုတာ like ပဒါနအချုပ်ဆိုတဲ့အမျိုးပေါ့လေနော်အဲ့မျိုးဘယ်အရာမှမရှိဘူးပေါ့ everything's a condition related and interdependent အရာအားလုံးကအကုန်လုံးက condition ဖြစ်နေတယ်နော် and related တစ်ခုနဲ့တစ်ခုဆက်နွယ်နေတယ်အရာအားလုံးကတစ်ခုနဲ့တစ်ခုအညမညာဖြစ်နေတယ်ကြိုးကြောင်းဆက်နေတယ် This is the Buddhist theory of relativity အဲ့ဒါကိုဒီပင်လင်ပဲ
Buddha ye relativity theory lo pyo lo yara ba no Einstein le Einstein relativity theory shi le no ti ma so di Patisa Tamopada Teyaga Buddhist relativity theory be inya minya niya ma le pyo Before we go to the questions of anatta proper, it is useful to have a brief idea of condition genesis. The principles of this doctrine is given in a short formula of 4 lines. When is this? That is, Ima samay sati iden hoti. This arising, that arise. Ima sopada iden obijati. When this is not, that is not. Ima samay asadi iden na hoti. This ceasing, that cease. Imat sar niroda iden nirojati. So, anatta jaw me byo kim mo no before we go to the questions of the anatta proper. Anatta jaw ngo dori tiri cha ma sui nui kim ma byo kim ba ri ma lo te kim. It is useful to have a brief idea of the condition genesis. So, အဲ့ဒီပရိစ္ဆသမုပ္ပါအကြောင်းကိုအနေငယ်လောက်တော့အချင်းသိထားဖို့လိုအပ်တယ်ပေါ့ဒါဆိုရင်တော့အသုံးဝင်လိမ့်မယ်ပေါ့အနတ္တအကြောင်းပြောတဲ့အခါ So these principles of the principles of this doctrine is given in the short formulas of 4 lines ဒီတရားတော်ကြီးကိုပရိစ္ဆသမုပ္ပါဒတရားတော်ကြီးကိုပါဠိစကားလုံး၄ချောင်းနဲ့အကျဉ်းချုပ်ပြီးဖော်ပြထားတယ်ပေါ့အဲ့ဒါကဘာလဲဆိုတော့ဣမတမိတတိဣဒံဟောတိဣမတုပ္ပါဒဣဒံဥပ္ပစ္စတိIma tame adadi idana hoti. Imata niroda idan nirojati. Arabalezer, a jong shido, a Jewish id. When this is, that is. A jong shi a Jewish id. A jong people jinyao to a Jew people id. This arising, that arise. A jong machine to a Jew machine. When this is not, that is not. This seating, that sees. A John Cho Chin Yao, a John Cho Chin Yao Mulu, to a Jule Chode. Italy John and a Chode. On these principles of conditionality, relativities, and interdependence, the whole existence and continuity of life and its cessations are explained in a detailed formula which is called Paticca conditions, genesis, consists of 12 factors. Through ignorance of conditions, volitional actions or karma formations. Avijja sankhara. Through volitional actions, its condition, consciousness, sankhara pyachya, vijnana. Through consciousness are conditions, mental and physical phenomena, vijnana pachya, nama rupa. Through mental and physical phenomena are condition, the 6 faculties, that means the 5 physical sense organs of mind. Nama rupa pachya salayatana. Through the 6 faculties is condition, sensuous and mental, contact. Salayatana pachya paso. Through sensory and mental contact is conditioned sensation, pasa pachya vedana. Through sensations is conditioned desire, thirst, vedana pachya tanha. Through desire, thirst is conditioned clinging, tanha pachya upadana. Through clinging is conditioned the process of becoming, upadana pachya bhava. Through the process of becoming is conditioned birth, bhava pachya jati. Through birth is conditioned decay, death, limitations, pain, etc.
Jadi Pechia, Jara Madene. On the principles of conditionality, relativity and interdependence. The whole existence and continuity of life is cessations explained in the detailed formula, which is called Paticca Samuppada. Paticca Samuppada ဆိုတဲ့တရားတော်မှာပဲမူတည်ပြီးမှဘဝတစ်ခုလုံးရဲ့ဖြစ်ပေါ်ခြင်းတွေတည်နေခြင်းတွေချုပ်ငြိမ်းခြင်းတွေကဒီလိုအကြောင်းအကျိုးဆက်ဆက်မှုတွေပေါ့နော် and relativity အညမညာဖြစ်မှုတွေ interdependent တစ်ခုနဲ့တစ်ခုမူတည်မှုတွေပေါ်မှာအကုန်လုံးမူတည်ပြီးPaticca Samuppadaတရားဖြစ်လာတယ်အဲ့ဒီလိုဖြစ်နေတာကိုPaticca Samuppadaတရားရှင်းပြထားတယ်ပေါ့နော် So Paticca Samuppada တရားမှာဆို consists of 12 factors အင်္ဂါ12ပါးအနေနဲ့ပါဝင်တယ်ပေါ့နော်Paticca Samuppada နံပါတ်1အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရဆို through the ignorance or condition violation and actions of karmic formations so အဝိဇ္ဇာမသိမှုပေါ့ဘာမသိတာလဲဆိုအဟုတ်မှန်ကန်တဲ့အရာတွေကိုမသိတာမှန်ကန်တဲ့အရာတွေကိုမသိဘူးဆိုတဲ့အကြောင်းအရာအကြောင်းမလို့သင်္ခါရလို့ခေါ်တဲ့ပြုပြင်စည်းရင်မှုတွေဖြစ်သွားတယ်။ and သင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်မလို့ဝိညာဏတွေဖြစ်တယ်ပေါ့အဲ့ဒီပြုပြင်စည်းရင်အဲ့တဲ့သင်္ခါရတွေကြောင့်မလို့အာယုံကိုသိတဲ့ဝိညာဉ်ဆိုတာဖြစ်တယ်။ဝိညာဏပစ္စယနာမရူပအာယုံကိုသိတဲ့ဝိညာဉ်ဖြစ်ခြင်းကြောင့်မလို့နာယုတ်အစုတွေဖြစ်သွားတယ်။နာနဲ့ယုတ်နဲ့နာမရူပပစ္စယတလာရတယ်နာမရူပဆိုနာယုတ်အစုတွေဖြစ်ခြင်းကြောင့်မလို့ mind and body အဲ့ဒါဖြစ်ခြင်းကြောင့်မလို့အာယုံစုဝေးတည်ရှိရာအကြည်6ပါဖြစ်တယ် so ဒါဆိုပါလဲဆို physically က5ခုပေါ့နော် sense organ တွေ like မျက်စိတို့နှာခေါင်းတို့နားတို့ရှားတို့စသည်အပြင် and mentally တခုဆိုစုစုပေါင်း6ခုတလာယတနာပစ္စယဖတ်တော့အာယုံစုဝေးရာတွေရှိတဲ့အကြည်တက်6ပါဖြစ်ခြင်းကြောင့်မလို့ဘာတွေဖြစ်လဲဆိုအာယုံတွေနဲ့ထိတွေ့မှုတွေဖြစ်တယ်ဖတ်တာအဲ့လိုထိတွေ့မှုတွေဖြစ်တော့ဘာဖြစ်လဲဖတ်တာဖြစ်เสียဝေဒနာထိတွေ့မှုတွေဖြစ်တဲ့အခါဖတ်တာဖြစ်ခြင်းကြောင့်မလို့အာယုံခံစားမှုဆိုတဲ့ sensation ဆိုတဲ့ဝေဒနာတွေဖြစ်တယ်အဲ့တော့အာယုံစုရတဲ့နေရာ6ခုဆိုတော့ဝေဒနာဖြစ်တဲ့နေရာ6နေရာဝေဒနာဖြစ်เสียတဏှာဆိုတာအာယုံခံစားမှုဝေဒနာတွေဖြစ်ခြင်းကြောင့်မလို့တက်မဲ့ခြင်းပေါ့တဏှာတွေဖြစ်တယ်တဏှာဖြစ်တယ်တဏှာဖြစ်เสียဥပါဒာနဲ့တဏှာဖြစ်ခြင်းကြောင့်မလို့တာယာတက်မဲ့တဲ့တဏှာဖြစ်ခြင်းကြောင့်မလို့ဆွဲလန်းတဲ့ဥပါဒံတရားတွေဖြစ်တယ် clinging လို့သူကပြောတယ် and ဥပါဒနာဖြစ်เสียဘဝအဲ့ဒီဥပါဒံဖြစ်ခြင်းကြောင့်မလို့ဆွဲလန်းတဲ့ဥပါဒဖြစ်ခြင်းကြောင့်မလို့ဘဝတည်တည်ဖြစ်တယ်ဘဝဖြစ်เสียဇာတိဘဝဖြစ်ပြီဆိုရင်ဘာလဲပရိတ္တတွေနေရတယ်ဇာတိဖြစ်เสียဇရာမရဏံဆိုဇာတိဖြစ်ခြင်းကြောင့်မလို့ဇရာဥမင်းရင်ရောခြင်းမရဏံတည်ဆုံးခြင်းနေရှိတယ်ဒေါကပိဋိတွေว่าနောက်မှာအကုန်လုံးအဆက်လိုက်ပေါ့ဒါလေးကိုအင်္ဂါ12ပါးဆိုပြီးမှသူကရှင်းပြထားပါတယ် This is how life arises, exists, and continues. If we take this formula in its reverse order, we come to the cessations of the process. Through the complete cessations of ignorance, volitional activities, or karma formation cease. To the cessations of volitional activity, consciousness cease. And then, to the cessations of birth, decay, death, sorrow, etc. cease. So this is how life arises ပေါ့ဒီလိုနဲ့ပဲတို့ဘဝကြီးဘယ်လိုဖြစ်နေတယ်ဘဝတွေဖြစ်ကြတယ်အဲဘဝတစ်ခုမှတည်ရှိနေကြတယ် and continue set လက်ပြီးမှတတရားလဲနေကြတယ် if we take this formula in its reverse order ဒီ formula ခုနကအင်္ဂါ12ပါး formula ကို reverse order ပြောင်းပြန်နည်းနဲ့ပြန်သွားမယ်ဆိုလို့ရှိရင် we come to the cessations of progress အဲ့ဒီဟာရဲ့အဆုံးသတ်ကိုရောက်တော့မှာပေါ့နော်။ဘာပြောချင်လဲဥပမာthrough the complete cessations of ignorance အဝိဇ္ဇာကို
completely လုံးဝအကျွင့်မဲ့ရက်လိုက်မယ်ဆိုရင်ခုနကဖြစ်တယ်အခုတော့မဖြစ်တော့ရက်လိုက်မယ် succeed လုပ်လိုက်မယ်ပေါ့နိရောဓအဝိဇ္ဇာကိုအဲ့လိုနိရောဓလုပ်လိုက်မယ်ဆို volition နဲ့ activities တွေလည်းအကုန်လုံးရက်သွားတယ်ပေါ့အဝိဇ္ဇာတွေချုပ်သွားရင်သင်္ခါရလည်းချုပ်သွားမယ်အဝိဇ္ဇာနိရောဓသင်္ခါရနိရောဓသင်္ခါရနိရောဓဝိညာဏပေါ့ဆိုဝိအကုန်လုံးဒီအစဉ်တွေတောက်လျှောက်ကအကုန်လုံးချုပ်ငြိမ်းသွားတဲ့အခါဆိုရင်ဇာတိမဖြစ်တော့ဘူး to the cessations of birth ဇာတိမဖြစ်တော့ဘူးဆိုလို့ရှိရင်ပရိသတ်နေမွေးချင်းနေမဖြစ်တော့ဘူးဆိုလို့ရှိရင်ဘာဖြစ်ပြီလဲ decay ဆိုဇရာတို့မရဏတို့တောကပရိဒေဝစားရအကုန်လုံးလဲချုပ်ငြိမ်းသွားပါ It should be clearly remembered that each of these factors is conditioned padesa samuppanna as well as conditionally padesa samuppada. Therefore, they are all related, interdependence and interconnectedness, and nothing is absolute or independent. Hence, no fast code is accepted by the Buddhists. As we have seen earlier, condition genesis should be considered as a cycle and not as a chain. It should be clearly remembered, no? That each of these factors is conditioned as well as conditioning. So, every alone, the ingasana palonga, condition pite, a judiale pite, and conditioning a jondiale pite. But they said the mopa, but they said the mopa, darling, no, Namu Biorabo, that would do the magani, quoting Lotarello to Alma, citation Piata, footnote to her. So, therefore, the Jamulu, they are all related. A go long at Inyaminya Sasani, a balance, the interdependent, the Kunetaku meeting near, and interconnectedness, the Kunetaku Sasani. Nothing is absolute or independent. Beya the Kuama Batana Pianiaro. Lula Dija Tidi Amico Gimenira, Messi. Dajamulole. Hence, no fast core is upset by Buddhism, as we have seen earlier. So, the Amu Buddha Varama, she was a Patama Udon Pite, Mula a Jawin Sorao, Lamakamulo, she might be okay with Pite. So, Padesa Samubara Tiago should be considered a cycle. So, why an in a Mayuama? Oh, Myanmar tradition Maro da mean dare. There are some wine bones, you know. So wine bones I never may around Mohopane or chain of you, Jew the child of you, Elutua Melumea. The questions of free will is occupying an important place in Western thought and philosophy. But according to condition genesis, this question does not and cannot arise in Buddhist philosophy. If the whole of existence is related, conditions, and interdependent, how can will alone be free? Will, like any other thought, is conditioned, so-called freedom. It says it's conditions and related. Such a conditions and relative free will is not denied. There can be nothing absolutely free, physical or mental, as everything is interdependent and related. If free will implies a will independence of conditions, independence of cause and effects, such a thing does not exist, how can a will or anything, for that matter, arise without conditions? Away from cause and effect, when the whole are existing in conditions and related, and is within the law of cause and effects. Here again, the ideas of free will is basically connected with the ideas of God, soul, justice, reward, and punishment. Not only is so-called free will not free, but even the very ideas of free will is not free from condition.
The questions of free will has occupied an important place in Western thought and philosophy. So Western thought, Western ideas တွေမှာเนาะအနောက်တိုင်းအယူအဆတွေမှာနောက်တိုင်း that နဲ့ပေးထားမှာဆိုသူတို့စိတ်ပညာတွေမှာဆိုဘာရှိလဲဆို free will ဆိုတာရှိတယ်လွတ်လပ်တဲ့စိတ်အလိုပေါ့အဲ့ဒါရှိတယ်အဲ့ဒီကြောင့်တို့တွေအမှန်တန်ပြောကြတယ်ပြောဆွေးနွေးကြတယ်ပေါ့ But according to the Canadian Genesis this question does not and cannot arise in Buddhism in Buddhist philosophy ပေါ့ so ပဋိစ္စသမုပ္ပါတရားအရာဆိုရင်ဗုဒ္ဓဘာသာမှာဗုဒ္ဓ like Buddhist philosophy Buddhist အဘိဓမ္မာမှာပေါ့အဲ့ဒီသဘောတရားပေါ်ပေါက်เสียအကြောင်းကိုမရှိဘူးဆွေးနွေးเสียကိုမလိုဘူးပေါ့လေနော်ဘာလို့လဲဆိုတော့ you know ပဋိစ္စသမုပ္ပါဒမှာပြောရတယ် if the war is existent if the war or existence is related conditions and interdependent how can will alone be free so တလောကအလုံးကတစ်ခုနဲ့တစ်ခုချိတ်ဆက်နေတယ်အကြောင်းအကျိုးတွေနဲ့မိတည်နေတယ်တစ်ခုနဲ့တစ်ခုအပြန်လဲမိခိုးနေတယ်ဆိုလို့ရှိရင်ဘယ်လိုအဲ့ဒီ will ဆိုရယ်စိတ်အလိုဟာတစ်ခုတည်းကွက်ကြားပြီးမှဒါတီးခြားခြားဖြစ်နိုင်ပါလေတလောကလုံးအကုန်လုံးအကြောင်းအကျိုးဆက်ဆက်နေပါတယ်ဆိုဘယ်လိုလဲဆိုတာရှိနေမှာလဲเนาะ so will like any other thought is conditioned so called freedom is conditioned and related so အဲ့ဒီ will ဆိုတာကပါလေတခုနဲ့တခုချိတ်ဆက်နေမှာပဲအကြောင်းကျိုးတွေနဲ့မိတီးပြီးတည်ရှိနေမှာပဲ even ခုနကသူတို့ပြောရ freedom ပေါ့ so called လွတ်လပ်မှုလို့ဆိုခြင်းဒီပင်လေအကြောင်းတရားမရှိမှဖြစ်လာတဲ့အညမညာသဘောဆောင်တဲ့အကျိုးတရားတွေပဲလေအရာရာတိုင်းအချင်းချင်းထောက်ပံ့နေတာတခုနဲ့တခုငဲ့နေရတာအဲ့တော့ယုံနဲ့နှစ်ပါးစလုံးဘယ်အရာကမှပဂတိအလုံးစုံလွတ်လပ်နေတယ်ဆိုတော့ဘယ်လိုရှိမှာလဲမဟုတ်လား so လွတ်လပ်တဲ့စိတ်အလိုလို့ဆိုတဲ့စကားလုံးအဲ့ဒီ free will ဆိုတဲ့ဟာအကြောင်းတရားအကျိုးတရားတွေကင်းလွတ်ပြီးမှပြုပြင်ဖန်တီးမှုကင်းစေတယ်ဆိုတဲ့ကင်းရှင်းနေတယ်ဆိုတဲ့အဓိပ္ပာယ်မျိုးပါဝင်နေတယ်ပေါ့ဆိုခဏပြောတယ်လို့ဘဝတစ်ခုလုံးကအကြောင်းအကျိုးမကင်းမှုပြုပြင်ဖန်တီးမှဆိုဘဝတစ်ခုလုံးကပရိစ္ဆေသမုပ္ပါဒ်မှာဆိုအကျုံးဝင်တယ်ပြုပြင်ဖန်တီးတယ်ညမညတဘောတွေဖြစ်နေတယ်ဆိုတာဘယ်လို free will ဆိုလို့ရှိရင်ဘယ်လိုမှမဖြစ်နိုင်တော့ဘူးဒီနေရာမှာ free will ဆိုတဲ့အယူဆကသူတို့ပြောတယ် is again the ideas of free will ဆိုတာ is basically connected with the ideas of God အဲ့ဒီဖန်ဆင်းရှင်ဖယားသခင်တို့ and souls ဝိညာဉ်တို့ justice တရားမျှတခြင်းတို့ reward တို့justice reward တို့ and then punishment ဆိုအဲ့လိုမျိုးစုပေးဒဏ်ပေးအဲ့လိုမျိုးဟာတွေနဲ့အခြေခံအပြင်ဆက်နွယ်နေတယ်ပေါ့တကယ်တမ်းတော့လွတ်လပ်တယ်ဆိုရယ်စိတ်အလိုဟာမလွတ်လပ်တည်တာမကဘူးလွတ်လပ်တော့စိတ်အယူဝါဒဆိုတာပင်လေကြောင်ကျူတရားကင်းလို့မှုမရှိပဲဖန်တီးခံရတာဖြစ်တယ်ပေါ့ဒါလေးကတော့နည်းနည်းရှုပ်တယ်တကယ်တော့လွတ်လပ်တယ်ဆိုရဲစိတ်အလိုကလွတ်လပ်တယ်ဆိုရဲစိတ်အလိုကမလွတ်လပ်တည်တာမကဘူး free will အယူဝါဒတွေပင်လေအကျိုးတရားအကြောင်းတရားတွေမှာကင်းလို့မှုမရှိဘဲနဲ့ပြုပြင်ဖန်တီးနေခြင်းတာဖြစ်တယ်ပေါ့တကယ်လွတ်လပ်တဲ့စိတ်ဆိုတာလေအကြောင်းနဲ့အကျိုးနဲ့ဆက်ဆက်နေတာတီးတိုင်းလွတ်မြောက်နေတာမျိုးမဟုတ်ဘူးပေါ့နော်ဒါလေးကိုတော့သိဖို့လိုတယ် According to the doctrines of condition genesis as well as according to the analysis of being into five aggregates the ideas of an divinity immortal existence in a man or outside whether it is called Atman, I, soul, self or ego is considered only a false belief, a mental projection. Is the Buddhist doctrines of anatta, non soul, or no self?
So according to the doctrine of condition genesis, Parisatamupara Tiyaya, as well as Darimakari, according to the analysis of being into 5 aggregate, Kanangava Tiyaro Aya, the idea of abiding, immortal, existing, or man or outside, where it's called Atman, Atman lo pure hari, at lu twin I piece, a pian I piece, Atari, Tatawari, Ziwari, Nazurehari. A tower at the Miena, so that you are. My unit, you say a chance, that the place or a tin shire, and what not the area. Airy dia, airy divinian, Bodhi, another wara. Doctrine of another, no solo de marot, the kicker, no solo donor, no, and no self donor. There's a domo. In order to avoid the confusions, it should be mentioned here that there are 2 kinds of truth. Conventional truth, Samuti Sisa, and ultimate truth, Paramita Sisa. When we use the such expression in our daily life as I, you, being, individual, etc., we do not lie, because there is no self or being as such, but we speak the truth, conforming to the conventions of the world. But the ultimate truth is that there is no I or being in reality. As the Mahayana Sutra Linkara says, a person, Pugala, should be mentioned as existing only in destination, Pranyapati. That means, conventionally, there is a being, but not in reality or system. In order to avoid confusion, it should be mentioned here that there are 2 kinds of truth. A manတရားဆိုတာနှမျိုးရှိတယ်တဲ့ယောအမှန်တရားနှမျိုးရှိတယ်ဆိုတွားပြီးမှမကြောင်နဲ့နော်တွားပြီးမှအယူမမနဲ့ဒီမှာအမှန်တရားနှမျိုးဆိုတာပါလဲဆိုတော့ conventional truth လို့ပြောတယ်တမှုတိတစ္ဆာပေါ့တမှုတိတစ္ဆာလို့ပြောတဲ့ဟာနဲ့ and then ပကတိလုံးဝအမှန် conventional truth တမှုတိတစ္ဆာဆိုတာဝေါဟာရအဖြစ်သုံးတဲ့အမှန်တရား now ပကတိ ultimate truth ကြတော့ပရမတ္ထသစ္စာလို့ခေါ်တယ်အဲ့လိုမျိုးသစ္စာနှစ်ခုပေါ့အမှန်တရားနှစ်ခုရှိတယ်လို့မှတ်ထားမယ်မဟုတ်ရင်ဆိုရှုပ်သွားမှာဆိုလို့ပေါ့နော်နေ့စဉ်အသုံးတွေမှာ during daily usage တွေမှာ when we use such expression in our daily life as I ငါတို့တင်တို့ဟိုဒီပုဂ္ဂိုလ်ဟိုပုဂ္ဂိုလ်ဟိုတတ္တဝါဒီတတ္တဝါအဲ့လိုမျိုးသုံးဆွဲတဲ့အခါမှာပုဂ္ဂိုလ်တတ္တဝါမရှိဘဲနဲ့ပြောနေခြင်းကမဟုတ်မမှန်တဲ့စကားကိုပြောဟိုဆိုတာမဟုတ်ဘူးလောကမှာပညာခေါ်ဝေါ်တဲ့အတိုင်းသုံးဆွဲပြောဆိုနေခြင်းတာဖြစ်တယ်ဟာငါမရှိဘူးဆိုမင်းတို့ဘာလို့ငါလို့သုံးနေသေးလဲအဲဒီလိုမျိုးတွေပေါ့နော်အဲ့လိုမျိုးဟာအတ္တပင်ပဲပြောပြီးဘာလို့ငါလို့သုံးနေသေးလဲဘာလို့မင်းဘာလို့ယောက်ျားမိန်းကလေးကိုမမဦးလေးအတော်ဘာလို့ပြောနေသေးလဲအဖေအမေဘာလို့ပြောနေလဲပေါ့ဒါပရမတ်မှာဆိုအဲ့ဒါမှမရှိတာလို့ပြောလို့ဒါမင်းတို့လိန်နေတာပဲလို့ပြောလို့ပြောချင်ကောင်းပြောလိမ့်မယ်ပေါ့ဒါဆိုပဲဟုတ်မလဲဒါကတမှုတိအားဖြင့်မှန်တယ်မှန်ကန်တဲ့သစ္စာကိုဒီလိုက်မယ်ဒီလို usage တွေတုံးနေတာပဲတို့တော့ပရမတ်တရားအရာတော့ဟုတ်တယ်ငါတို့တတ္တဝါတို့ဆိုတာပရမတ်တရားမှာမရှိခြင်းအမှန်ပဲမဟာယာနမှာရှိတယ်ပေါ့နော်သုတ္တရလံခါရဆိုတဲ့ကျမ်းရှိတယ်အဲ့ဒီကျမ်းမှာဆိုလို့ရှိရင်ပုဂ္ဂိုလ်ဆိုတဲ့ပညာအရာတာခေါ်ခြင်းကပရမတ္ထအရာအမှန်တည်ရှိနေခြင်းလည်းမဟုတ်ဘူးပေါ့နော်ဒါတော့ခြေတော်ဝါဒမှာလည်းဟောတာရှိပါတယ် The negations of the imperishable Atman is the common characteristic of all dogmatic systems of the lesser as well as the great vehicle. And there is
therefore no reasons to assume that Buddhist tradition, which is in complete agreement on this point, has deviated from the Buddha's original teaching. So, Theravada ma ko Mahayana ma ko po no toပြောချင်တယ်တော့ဒီမှာတော့သူက lessers လို့ပြောတာ Hinayana ပေါ့ Hinayana ဆို Theravada ကိုပြောတာ Theravada ကို greater Mahayana ကို guide တစ်ခုလုံးမှာမပြည့်စည်နိုင်တဲ့အတ္တရှိခြင်းကိုတော့ညှင်းပယ်ထားပြီးတာပဲထာဝရတည်ရှိနေပါတယ်ဆိုတော့အတ္တမျိုးမရှိဘူးလို့ပဲလက်ခံတယ်အဲ့ဒါမျိုးရှိတယ်လို့ပြောတာကိုဘယ်ကိုင်းမှမဆိုညှင်းပယ်တယ်ညှင်းပယ်တယ်ထိုကိုင်းနှစ်ကိုင်းလုံးကဘုရားရဲ့တရားတော်တွေကိုမိတို့ရဲ့သူတို့ရဲ့ကိုယ်ပိုင်ဂိုင်းအလိုက်အစင်လာတိုင်းစဉ်းသက်ဘယ်လိုလဲစဉ်းသက်ပြီးမှthe lesson can be မှာယူလာကြတော့လည်းပဲအတ္တမရှိဆိုတဲ့အယူဆမှာတော့တညီတညွတ်တဲ့ချွင်းချက်မရှိသဘောကိုက်ညီတဲ့အတွက်ဒါကိုကြည့်ချင်အပြင်မြတ်စွာဘုရားရဲ့မူလဟောကြားခဲ့တဲ့တရားမှာတွေ့ဖွယ်တွားတယ်ဆိုတာလုံးဝမက်ယူစရာအကြောင်းမရှိဘူးပေါ့ဒါဘယ်ကိုင်းမှမဆိုဘုရားဘာသာထေရဝါဒရောမဟာယာနရောဝိဇ္ဇာနာရောသူတို့ကိုင်းနေမှာအကုန်လုံးမှာဆိုအတ္တယူဆကိုတော့ညင်းတာကြီးပါပဲ It is therefore curious that recently there should have been a vain attempt by a few scholars to smuggle the ideas of self into the teachings of the Buddha, quite contrary to the spirit of Buddhism. These scholars respect, admire, and venerate the Buddha and his teaching. They look at to the Buddhism, but they cannot imagine that the Buddha, whom they consider the most clear and profound thinker, could have denied the existence of Atman or self, which they need so much. They unconsciously see the support of the Buddha for this need for eternal existence. Of course, not in a pretty individual self with small, but in a big self with capital S. So, it is therefore curious that recently there should have been a vain attempt by a few scholars, a scholar အချို့ပေါ့ဒီမကြိုက်လေးခင်က scholar အချို့ကဗုဒ္ဓဝါဒရဲ့သဘောအဓိပ္ပာယ်နဲ့contrary ဖြစ်နေတဲ့စန့်ကျင်နေတဲ့အတ္တဝါဒကိုဘုရားဟောဒေသနာများအတွင်းမှာတွတ်သွင်းဖို့ရန်အတွက်ထဲဖို့ရန်အတွက်သူကကြိုးစားကြတယ်သူတို့တွေကြိုးစားရတယ်အဲ့ဒါလည်းအင်မတန်ကိုထူးထူးဆန်းဆန်းစိတ်ဝင်စားစရာတစ်ခုပဲလေနော်ဆိုဘယ်သူမှလက်မခံပါဘူးဒါကြီးကမမှန်ပါဘူးဘုရားလည်းပြောတယ်မာနလည်းပြောတယ်ထေရဝါဒမှာလည်းပြောပေမဲ့လို့ these scholars တချို့တွေရှိတယ်ပေါ့အဲ့ဒီ scholar အချို့ကနေပြီးမှသူတို့အဲ့ဒါကိုထည့်ချင်တယ်ဒီဟာနဲ့ပတ်သက်တဲ့အတ္တနဲ့ပတ်သက်တဲ့အယူဆကိုထည့်ဖို့ရအတွက်ကြိုးစားကြတာတွေလည်းရှိတယ်ပေါ့ဆိုအဲ့ဒီပညာရှင်တွေကဗုဒ္ဓနဲ့ဗုဒ္ဓကိုယ်တိုင်ဟောကြားထားတဲ့တရားတော်များမှာလည်းလေးစားမှုကြည်နုံမှုတွေမျက်နှာမှုတွေရှိတယ် They respect, they admire and venerate the Buddha and his teaching. They look up to Buddhism. So Buddha အဲ့လိုယူတည်လေးစားအားကိုးတယ်ဗုဒ္ဓဝါဒကိုလည်းသူတို့ဘယ်လိုလဲယူတည်လေးစားမျက်နှာတယ်အားကိုးအားထားလည်းပြုကြတယ်သူတို့လည်းပဲ but they cannot imagine that the Buddha whom they consider the most clear and profound thinker သူတို့လည်းပဲရှင်းရှင်းလင်းလင်းနဲ့စင်ကြင်ကြံစားတဲ့သူလို့သူတို့ကအတိမတ်ပြုထားတဲ့ဗုဒ္ဓကသူတို့အရန်လိုအပ်နေတဲ့အတ္တရှိကြောင်းညင်းပယ်ခဲ့တာမဟုတ်လို့တွေးတောကြံစီနေကြတယ်ဆိုမြတ်စွာဘုရား invitation ရှင်းလင်း
nene singing chansada le no era le tu a ti ma piu tha de atwat tu lo chin ne tu ya chin ne atta so de ha ko nyин pe ke ma mo hu so bi ma tu a lo myu twei ni ja de tu ri shi de po noအဲ့တော့အရန်လိုချင်နေတဲ့အတ္တရှိကြောင်းအယူဝါဒအတွက်ဗုဒ္ဓရဲ့အထောက်အကူကိုသူတို့တွေမတာနဲ့ကြံစပြီးမှရှာဖွေယူဆနေကြတယ်ယူနေကြတယ်ပေါ့နော်ဗုဒ္ဓရဲ့ထောက်ခံချက်ကိုရှာနေတာပေါ့ရှာနေတာဗုဒ္ဓရဲ့ထောက်ခံချက်ကိုရှာဖွေယူနေခြင်းကကိုခန္ဓာအတွင်း၌တည်ရှိတယ်ဆိုတဲ့အသေးအဖွဲ့ဒါမှအတ္တငယ်အတွက်မဟုတ်ဘူးစัจ java လာအနဲ့ပြောင်းမှတည်ရှိနေအတ္တအကြီးပေါ့နော် capital S နဲ့အတ္တအကြီးအတွက်သူကရှာနေတာဒီခန္ဓာကိုယ်ရဲ့အသေးလေးမဟုတ်အပြင်မှာရှိနေအာတမန်လိုမျိုး self အကြီးကြီးကိုသူကရှာနေတဲ့သဘောမျိုးပေါ့ဒါရသိဝင်စားစရာကောင်းပါတယ်ဒီပုဂ္ဂိုလ်အဲကျန်ကိုထိုးထားတယ်ဘယ်မှာလဲဆိုသူတို့တွေသူတေသမာတမားတွေပေါ့နော်အဲဒီ scholars တွေနာမည်တွေကိုကျန်ကိုထိုးထားတယ်scholars ရဲ့နာမည်မဟုတ်ဘူးเนาะအဲ့ဒီဟာတွေကိုတွေ့ရတဲ့နေရာတွေပေါ့လူသားဆန်တဲ့ဂေါတမတက်ကြတို့မို့ဗုဒ္ဓဝါဒမူရင်းများတို့ဗုဒ္ဓဝါဒလက်ဆွဲတို့ပြင်ရင်ဗုဒ္ဓဝါဒအဘယ်နည်းဆိုရယ်အဲ့ဒီကျမ်းတွေကိုတွက်ကြည့်ရင်တွေ့လိမ့်မယ်ပေါ့It is better to say frankly that one believes in an Atman or self, or one may even say that the Buddha was totally wrong in denying the existence of an Atman. But certainly, it will not do for anyone to try to introduce into Buddhism an idea which the Buddha never accepted. As far as we can see from the extant originalitas, religions which believe in God and soul make no secret of these two ideas. On the contrary, they proclaim them constantly and repeatedly in the most eloquent terms. If the Buddha has accepted these two ideas, so important in all religions, he certainly would have declared them publicly, as he has spoken about other things, and would not have left them hidden to be discovered only 25 centuries after his death. It is better to say frankly that one believes in Atman or self. So, တစုံတစ်ယောက်ကအတ္တဝါဒပေါ့နော်အတ္တဝါဒယုံကြည်သက်ဝင်မှုဤတို့ဤပုံယုံကြည်သက်ဝင်ကြောင်းပွင့်လင်းစွာပြောဆိုတင်တယ်ပေါ့ Or one may even say that the Buddha was totally wrong in denying the existence of Atman ပေါ့ဒါမှမဟုတ်ဆိုလို့ရှိရင်လည်းအတ္တမရှိကြောင်းဗုဒ္ဓအယူဆတယ်မှာလုံးဝမှားတယ်လို့ပြောဆိုမယ်ဆိုလည်းပြောဆိုနိုင်တယ်ပေါ့သို့တော်လည်းပဲပြောချင်ပြောပေါ့နော်တက်အဲ့လိုမျိုးပြောချင်ပြော but certainly it will not do for anyone to try to introduce into the Buddhism as the idea which the Buddhas never accepted. As far as we can see from the extant origin and task. တော့အဲ့လိုလက်ရှိမူလပိဋကတ်တော်ထဲမှာတည်ရှိထားတဲ့များတော့အတ္တဝါဒကိုဗုဒ္ဓကလက်မခံပဲနဲ့အဲ့ဒီဝါဒကိုဗုဒ္ဓဝါဒတို့တွတ်တွင်းယူလာခြင်းကတော့လုံးဝမသိမြတ်ဘူးပေါ့နော်လုံးဝမဖြစ်တယ်။ Okay အတ္တဝါဒဆိုတာမရှိဘူးလို့ပြောတယ်မင်းတို့ဗုဒ္ဓဘာသာမားတယ်ကွာလို့ပြောတာလဲပြောလို့ရတယ်။နော်ကျွန်တော်ကတော့အတ္တဝါဒကိုယုံကြည်ပါတယ်လို့လဲပြောရင်ပြောလို့ရတယ်။အဲ့လိုမဟုတ်ဘဲနဲ့ဗုဒ္ဓဝါဒတွေကိုအဲ့ဒီအတ္တဝါဒကြီးအတင်းတွတ်တွင်းတာကြတော့ဒါကသိမြတ်တဲ့အလုပ်တော့မဟုတ်ဘူးပေါ့လေနော်။မယုံရင်မယုံလို့ရတယ်။အဲ့လိုတွတ်တွင်းတာမျိုးတော့မလုပ်သင့်ဘူး။ So religion which believe in God or soul made no secrets of these two ideas. In the contrary, they proclaim them constantly and rapidly in the most equivalent terms. So ထာဝရဘုရားသခင်တို့အတ္တဝိညာဉ်ကောင်တို့ကယုံကြည်တဲ့ religions တွေဘာသာတရားတွေမှာဒီဝါဒနှစ်ရက်လုံးကို
မျက်ကွယ်ပြုတ်ထားကြမှာမဟုတ်ဘူးမကွယ်ဝဲတဲ့အပြင်စကလုံးတွေပြောင်မြောက်နဲ့ equivalent ဖြစ်ပြီးမှမရက်မနာထက်ကကြီးညာလျက်ရှိကြတယ်ပေါ့နော် So if the Buddha has accepted these two ideas so important in all religion he certainly would have declared them publicly so Buddha ကလည်းဘာသာတွေထဲမှာအရေးပါတဲ့အတွက်ဒီတဘောအယူဆနှစ်ရပ်ကိုလက်ခံခဲ့ရဆိုလို့ရှိရင်အခြားဘာသာအခြားတရားတွေကိုဟောတယ်လို့ပဲသူကိုယ်တိုင်လူရှိသူရှိမှာ publicity အရှိမှာ public ရှိမှာအားလုံးပုံမှန်လင်းဟောခဲ့မှာပဲအတ္တဝါဒကိုလက်ခံနဲ့ယုံကြည်တဲ့ဖန်ဆင်းရှင်ဝါဒကိုလက်ခံနဲ့ယုံကြည်တယ်ဆိုလို့ရှိရင်တခြားတရားတွေကိုဟောတယ်လို့ပဲပုံမှန်လင်းဟောခဲ့မှာပဲမဟုတ်လားပရိနိဗ္ဗာန်ပြုတ်ပြီးနှစ်ပေါင်း2500ကြာမှဉာဏ်ကြီးရှင်များရှာဖွေတွေးရှိနိုင်ရန်အတွက်ဆိုပြီးမှမြတ်စွာဘုရားကတော့ဘုံကိုယ်ထားခဲ့မှာမဟုတ်ဘူးပေါ့နော်ဒါတော့သူကခုန articles တွေကိုခုနပြောရဲလူသားဆန်တဲ့ကောဓမာစသည်အဖြစ် Miss Reed David ရေးတယ် Reed David တို့ရေးတယ် Miss Reed David တို့ရေးတယ် Gautamar and Melon လူသားဆန်တဲ့ Gautama structures of Buddhist origin ဆိုတက်ကြတော့မဟုတ်ဗုဒ္ဓဝါဒမူရင်းများပေါ့and manuals of Buddhism so what was the original Buddhism တော့စသည်အဖြစ်အဲ့ဒီ articles တွေအဲ့ဒီကျမ်းတွေကိုသူကရည်ညွှန်းပြီးမှသူပြောနေတာအခုမှသူတို့ကတော့အဲ့ဒါတွေရှိတယ်အဲ့ဒါတွေတွေ့ရှိတယ်ဆိုပြောနေတဲ့အခါကျတော့မြတ်စွာဘုရားမဟောပဲအတားလေးဖုံးထားခဲ့ပြီးတော့နောက်နှစ်ပေါင်း2500ကြာတဲ့အခါကျဉာဏ်ကြီးရှင်တွေတွေ့ကြပါလိမ့်မယ်ဆိုပြီးမှအဲ့လိုလုပ်ခဲ့တာပေါ့လေအဲ့လိုလုပ်ခဲ့တာတော့မဖြစ်နိုင်ဘူးပေါ့လေဒါတော့တရောထားတာပေါ့နော်People become nervous at the idea that through the Buddha's teachings of anatta, the self they emerging they have is going to be destroyed. The Buddha was not unaware of this. So, Buddha anatta တရားတော်တွေကြောင့်မလို့သူတို့ပိုင်ဆိုင်နေတယ်လို့ထင်တဲ့အတ္တကပြတ်တုံသွားကြည့်တော့မယ်လို့လူအပေါင်းလို့ပူပင်တော့ကရောက်နေကြတယ်ပူပင်တော့ကရောက်ကြတယ်ပေါ့အဲ့ဒီလူတွေအဲ့တော့ဗုဒ္ဓမသိမှာမဟုတ်ပါဘူးအဘိက္ခု once asked him Sir is there a case where one is tormented when something permanent within oneself is not found Yes bhikkhu there is answered the Buddha A man has the following view the universe is that Atman I shall be that after that, permanent, abiding, everlasting, unchanging, and I shall exist as such of eternity. He hears the Tathagata or the disciples of his preaching the doctrine, aiming at the complete destruction of all speculative views, aiming at the extinction of thirst, aiming at the detachment, cessation, nirvana. Then that man thinks, I will be annihilated. I will be destroyed. I will be no more. So he mourns, worries himself, laments, weeps, beating his breast, and becomes bewildered. Thus, O Bhikkhu, there is a case where one is tormented when something permanent within oneself is not found. As well, the Buddha says, O Bhikkhu, this idea that I may not be, I may not have, is frightening to be an instructed worldling. Once, the Karunga, a Bhikkhu asked, Yahandaba, Myaswa Pyao, Mira, Ashin Pyare, Mimi go to night, တည်မြဲနေတွေကိုရှာမတွေ့တဲ့အခါမှာပူပင်တော့ကရောက်ရအမှုကိစ္စများရှိလားလို့မြတ်စွာဘုရားမေးတော့မြတ်စွာဘုရားကပြောတယ် Of course ရှိတာပေါ့ Yes bhikkhu there is ရှိတာပေါ့ယဟန်နဲ့အဲ့လိုတစုံတယောက်မှာအဲ့လိုရှိတယ်အဲ့တော့လူတယောက်ကဘယ်လိုအယူရှိလဲဆိုတော့စัจ java လာကြီးကထိုအာတမန်ဖြစ်တယ်ပေါ့စัจ java လာကြီးကအာတမန်ဖြစ်တယ်
ငါကွယ်လွန်သွားလို့ရှိရင်ငါတည်တဲ့အခါကျရင်မပြောင်းမလဲတဲ့ထာဝရမြဲတဲ့ခိုင်ခန့်တည်တဲ့နဲ့အဲ့ဒီစွမ်းအဲ့ဒီအာတမန်နေဖြစ်သွားလေတဲ့အတွက်ကဘာအစဉ်ဆက်မပြတ်တည်သွားလိမ့်မယ်တည်သွားလိမ့်မယ်ဆိုတော့သူ့မှာအယူရှိတယ်အဲ့ဒီလူကိုဖျားကတော့၎င်းတို့မို့ဖျားရဲ့တပည့်တာဝကတွေကတော့၎င်းဟောကြားတဲ့ဘယ်လိုရည်ရွယ်ချက်တွေနဲ့ဟောလဲဆိုဒိုလောတွေးတော့ကြံစားတဲ့အယူစားတွေဖြက်စီးပြီးတော့မှတဏှာဥပါဒံလို့ချုပ်ငင်းရဲ့နိဗ္ဗာန်တရားတွေကိုနာကြားမိတဲ့အခါမှာ तू ဟာငါတော့ပြတ်တုံးရတော့မယ်ချုပ်ငင်းရတော့မယ်ငါဆိုတာရှိတော့မှာမဟုတ်ဘူးဆိုပြီးတွေးတော့မိတယ်အဲ့ဒီခါမှာအဲ့ဒီပုဂ္ဂိုလ်ကတော့ရင်ဘတ်စီတီးပြီးငိုကြွေးမိတယ်ပြီးတောကပရိဒေဝရဖြစ်တယ်ပြင်းစွာတော့တွေးဝေခြင်းတို့ရောက်တယ်ပေါ့အဲ့ယဟန်ပေါ်ဤသို့ဖြင့်မိမိကိုယ်တွင်၌တည်မြဲနေတွေကိုရှာမတွေ့တဲ့ခါမှာပူပင်တော့ကအမှုကိစ္စတွေရှိတယ်လို့မြတ်စွာဘုရားဖြေကြားတယ်အခြားတနေရာမှာလည်းမြတ်စွာဘုရားဗာပြောရလေဆိုယဟန်တို့တဲ့ပညာဉာဏ်မရှိတဲ့ပုထုဇဉ်တို့အတွက်တဲ့ငါမရှိဘူးငါမဟုတ်ဘူးဆိုတဲ့သဘောတရားအင်မတန်မှပဲထိတ်လန့်ပေါ်ရာဖြစ်တယ်လို့မြတ်စွာဘုရားဟောကြားပူတယ် so ဒါတော့ဟုတ်တယ်နော်တာမန်လူတွေမှာဆိုလို့ရှိရင်ငါလည်းမရှိဘူးနိဗ္ဗာန်တွေဘာတွေရောက်သွားပြီဆိုလည်းဘာမှလည်းမရှိတော့အကုန်လုံးပြတ်သုံးသွားမယ်ချုပ်ငြိမ်းသွားမယ်ဆိုတဲ့အားကြီးဟောတော့ရချင်စရာမကောင်းမနဲ့ကြောက်စရာတော့ကောင်းနေတယ်ပေါ့ဒါဥစဉ်ကိုယ်တိုင်ဆိုလည်းငယ်ငယ်တော့အဲ့လိုမျိုးဖြစ်ဖူးတယ်father ကဘာသာရေးပါလုပ်တယ်ဆိုတရားတွေပါထိုင်တယ်ဆိုသူ့မေးတယ်အဖေဘာလို့တရားထိုင်လဲနိဗ္ဗာန်ရောက်အောင်လို့ပေါ့နိဗ္ဗာန်ရောက်အောင်တရားထိုင်ရဟုတ်တယ်နိဗ္ဗာန်ရောက်အောင်ဘာတွေရမှာလဲဘာတွေရှိမှာလဲပေါ့နိဗ္ဗာန်ဆိုဘာမှမရှိတော့အကုန်လုံးပြတ်တုံသွားတယ်အကုန်လုံးချုပ်ငြိမ်သွားတယ်ဟာဘာမှမရှိတော့ဘူးလားဘာမှမရှိတော့ဘာမှရှိတာကြီးဘယ်လိုမှမရချင်ဘူးဘယ်လိုမှကောင်းတယ်လို့မထင်ဘူးငယ်တော့ပေါ့နော်ဆိုအဲ့တော့ဘုရားကတော့ပြီးဆိုဩဃာတကတော့ပြီးဆိုလို့ရှိရင်အမှနောက်ဆုံးပါဆိုမဖို့နေပြန်ကိုမြောက်ပြရပါလို့အရှင်ဘုရားဆိုတဲ့ဟာမထဲဆိုထဲပြီးမှစုမတောင်းတို့နေကြငါတို့နေပြန်ရောက်သွားရင်တော့ဒုက္ခပဲဘာမှလည်းမရှိတော့ဘူးအဲ့ဒါစုတောင်းလို့တကယ်လို့ပြည့်သွားရင်တော့ဒုက္ခပဲငယ်တော့အဲ့လိုကြောက်ပြီးတော့နိဗ္ဗာန်ကိုစုမတောင်းဒါဒီအကြောင်းတော်များများလည်းဒီလိုမျိုးလေးတွေးမိဘူးမယ်ထင်ပါတယ်နော်စတာဒီအကြောင်းနဲ့ပတ်သက်ပြီးမှဒီနေရာလေးမှာဖော်ပြထားရတယ်โอเคပါဒီနေ့ဖတ်ပြရတဲ့အစီအစဉ်လေးတွေကိုတော့ဒီနားမှာခေတ္တရပ်ထားပါမယ်နောက်ရက်တွေမှာဆက်ပြီးမှဖတ်ကြပါအောင်မယ်ဒီအပိုင်းလေးကဒီ chapter ကနည်းနည်းရှည်တယ် I think part လေးခုလောက်သွားရမယ်ထင်ပါတယ်59 66ဆိုတော့နောက်ထပ်10မျက်နှာလောက်ဖတ်ရအောင်မယ်အဲ့တော့ဒီခုဒီနားလေးမှာပဲရပ်ထားလိုက်ပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ် take care see you